မြန်မာကယ်ရီယာဟက်2019လောက်ကင်ပြဝဲကိုဇူလိုင်လ20ရက်နေ့မှာရန်ကုန်နီးပညာတက္ကသိုလ်အတွင်းမှာပြုလုပ်သွားမှာဖြစ်ပါတယ်။ပြပွဲပြုလုပ်ဖို့အတွက်ဇူလိုင်လ3ရက်နေ့ကရန်ကုန်နီးပညာတက္ကသိုလ်မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာပါ။internship တွေလည်းကျွန်တော်အနေနဲ့ခေါ်မယ်ဆိုပြီးတော့ပြောထားရရှိရပါတော့။အဲ internship ကဘာလို့ခေါ်ကြင်တာလဲဆိုတော့ဒီမြန်မာနိုင်ငံမှာရှိတဲ့လူငယ်တွေသူတို့ကျောင်းသားဘဝမှာလုပ်ငန်းခွင်အတွေ့အကြုံအပြည့်အဝခံစားပြီးတော့သူတို့လုပ်ငန်းကိုတကယ်သွားရတဲ့အချိန်ခါမှာသူတို့အနေနဲ့ဟိုလေကားကောင်းတစ်ခုဖြစ်စေခြင်းနဲ့ရွယ်ချက်အနေနဲ့လည်း internship တွေခေါ်တာပေါ့။နောက်ပြီးကျတော့ဂျပန်နိုင်ငံရဲ့ mannerry culture တွေနောက်ပြီးကျတော့စီးပွားရေးလုပ်တဲ့ဘယ်လိုမျိုးလုပ်တယ်နောက်ပြီးကျသူတို့ဝန်ထမ်းတွေဘယ်လို run နေဆိုတဲ့အကြောင်းအရာလေးကိုသိစေခြင်းနဲ့အတွက် internship ရဲ့ဥစ္စာတွေလည်းထည့်ပေးထားတာဖြစ်ပါတယ်။ဒါပြင်ဒီပြဝယ်မှာ internship job အခွင့်အလမ်းတွေပါထည့်သွင်းပြသပေးတာမှဖြစ်ပါတယ်။ internship job ကိုနောက်ဆုံးနှစ်ကျောင်းသားတွေရာမှာလက်ရှိတက်ရောက်နေတဲ့နည်းပညာကျောင်းသားတွေအလုံးဝင်ရောက်လျှောက်ထားနိုင်မှာလည်းဖြစ်ပါတယ်။ဒီကြားကျွန်တော်ကျောင်းသားတွေပဲမဟုတ်ပါဘူး။ကြားဒီ engineer ကျောင်းသားတွေအကုန်လုံးလည်းကျွန်တော်ပွဲလာရင်မှအလုပ်တွေလျှောက်လို့ရတယ်။ intern တွေလျှောက်လို့ရတယ်။နောက်ဒီ engineering company တွေကကျွန်တော်ပွဲလာ join စေချင်တယ်ပါ။ဘာပဲပြောဗျာ။ဟာကျွန်တော်နေတို့ company နေလည်းအကျိုးရှိရဲ့။ကျွန်တော်နေလည်းအများကြီးကျွမ်းကျင်ပြီးသားဖြစ်တယ်။ဒီကျွန်တော်ဒီလေးတွေကိုလည်းကျောင်းသားတွေလည်းအများကြီးကူညီရောက်တယ်ပေါ့။ဘာလို့ကွာ internship ဆိုတာကွာတို့အနေနဲ့လို့ပတ်စံနေအများကြီးပြီးမှခေါ်မှမဟုတ်ပါဘူးအဓိကကျွန်တော်ဆိုရင် internship နေပါတယ်သွားကြတယ်ပတ်စံများလည်းပါမှာပြအဓိကကျွန်တော်တို့လိုချင်အတွေ့အကြုံပဲဟုတ်ကဲ့ company နေနဲ့ line မှာ join နေခြင်းနဲ့ပြီးကျွန်တော်ကျောင်းသားနေနဲ့ထိရွေးနေခြင်းနဲ့စကားတွေပြောနေခြင်းနဲ့ဗျာဒီလောက်ကင်ပြပွဲမှာမြန်မာနိုင်ငံနဲ့ဂျပန်နိုင်ငံက engineering company 40ခန်းပါဝင်ပြသမှာဖြစ်ပြီးကျောင်းသားတွေအနေနဲ့ကိုပိုင် CV တစုံနဲ့ကိုနှစ်သက်တဲ့ company မှာလျှောက်ထားနိုင်မှာလည်းဖြစ်ပါတယ်ခင်ဗျာ